ကမ္ဘာအကြီးဆုံးရုပ်ရှင်ရုံးလုပ်ငန်းဖြစ်တဲ့ AMC Entertainment ဟာလာမယ့်ဇွန်လလအတွင်းတက္ကသိုလ်လုံးမှရှိတဲ့သူတို့ရဲ့ရုပ်ရှင်ရုံးတထောင်လောက်ကိုပြန်ဖွင့်ဖို့စီစဉ်နေရလို့ကြေညာလိုက်ပါတယ်။ဒါကြောင့်လည်းအမေရိကန်နဲ့ဗြိတိန်နိုင်ငံတို့မှဇွန်လ18ရက်နေ့မှာယုံတင်ပြသဖို့စီစဉ်ထားတဲ့ဒါရိုက်တာခရစ္စတိုဖာနိုလန်ရဲ့တန်နက်ဇာကားနဲ့ဇွန်လ24ရက်နေ့မှာပြသမဲ့ဒစ္စနီးရဲ့မူလန်ဇာကားတွေအမီပြန်ဖွင့်တော့မှာလည်းဖြစ်ပါတယ်။AMC အနေနဲ့ကြီးရှုသူအရေးအတွက်တန်တက်မှုထိုင်ကုန်တွေမှာအကာအရံတွေတက်ဆင်မှုနဲ့တခြားကြိုတင်ကာကွယ်ရေးအစီအစဉ်တွေကိုလိုက်နာကျင့်သုံးပြီး၎င်းတို့ရဲ့ရုပ်ရှင်ရုံတွေကိုပြန်ဖွင့်ဖို့အစီအစဉ်ထားတယ်လို့သိရပါဗျ။ကမ္ဘာအကြီးဆုံးရုပ်ရှင်ရုံးလုပ်ငန်းကြီး AMC ဟာ COVID-19 ကမ္ဘာကပ်ရောဂါအကျပ်အတဲကြောင့်မလလေလောက်ကစပြီး၎င်းတို့ရဲ့ရုပ်ရှင်ရုံးတွေကိုပိတ်ထားခဲ့ရတာပါရုပ်ရှင်ရုံးတွေကိုကာလကြာဆက်ပြီးပိတ်ထားရမယ်ဆိုရင်မိမိတို့ရဲ့လုပ်ငန်းလည်ပတ်နိုင်စွမ်းအပေါ်အကြီးအကျယ်တန်ရဝင်မိတယ်လို့ကုမ္ပဏီကပြီးခဲ့တဲ့သတင်းပတ်ကထုတ်ဖော်ပြောဆိုခဲ့ပါတယ်ဒါအပြင်အကျိုးမြတ်မရရှိတဲ့ရုပ်ရှင်ရုံးတွေကိုအပြီးတိုင်ပိတ်သိမ်းဖို့လဲစစ်ဆက်သေးကြစွာနဲ့လ ీల ဆန်းစစ်နေတယ်လို့ကုမ္ပဏီကဆက်လက်ပြောကြားထားပါတယ်online streaming ဝင်ဆောင်မှုတွေကိုပုံမတွင်ကျစွာအသုံးပြုလာကြသလိုကိုရိုနာဗိုင်းရပ်စ်ကြောင့်ကမ္ဘာနိုင်ငံတွေမှာလော်ဒောင်းအစီအမံတွေချမှတ်ခဲ့ရတဲ့အတွက်ရုပ်ရှင်ရုံးလုပ်ငန်းဟာလည်းတခြားဖျော်ဖြေရေးလုပ်ငန်းအများစုလိုပဲထိခိုက်ဆုံးရှုံးမှုတွေအကြီးအကျယ်ဖြစ်ပေါ်ခဲ့တယ်လို့သိရပါဗျ။